လေ့ကျင့်ခန်းလုပ်နေရင်းနဲ့အတွေးလေးတစ်ခုရတယ်ဒါအတွေးလေးရလိုက်လဲဆိုတော့ပေါ့ကိုစဉ်းစားရင်းနဲ့ပေါ့ယူပေးချန်ဆိုပြီးတော့အတွေးလေးသွားပြီးတော့ဝင်လာဘာယူပေးချန်လဲဆိုတော့ဒါလည်းဆိုတော့ဘယ်လုပ်ငန်းမှမဆိုကွာပတ်စံယူလို့ရတယ်ဒီမှာငါတို့ဆိုရင်trainer လုပ်မယ်ဆိုရင်ကိုယ့်ရဲ့ client တွေကနေပတ်စံယူမယ်ဘာပေးမလဲဆိုရင်စေတနာအပြည့်နဲ့ဂယုစိုက်ပေးမယ်အဲ့ဒါအလုပ်တိုင်းမှာတော့အလုပ်တိုင်းမှာပတ်စံယူကြတာကြီးပဲအလုပ်သမားဆိုလုပ်အားကယူတယ်အဲ့လုပ်အားကယူပြီးရင်စေတနာနဲ့အလုပ်လုပ်ကင်လို့ရတယ်ကွာဒါပေးတယ်ဆိုတာစေတနာပေးတာပေါ့အဲ့တော့ဘာလဲပတ်စံယူမယ်စေတနာနဲ့လုပ်ပေးမယ်ဂယုစိုက်ပေးမယ်ခြံခဲ့မယ်ဘာခြံခဲ့မှလဲဆိုရင်နာမည်တစ်လုံးနဲ့ဂုံတိတ်ခါကိုခြံခဲ့မယ်အဲ့လိုမျိုးတွေးပြီးတော့အလုံးလုပ်ဖို့အတွက်အတွေးလေးဝင်လာတယ်ပတ်စံယူမယ်စေတနာတွေနဲ့ဂယုစိုက်ပေးမယ်ငါရဲ့နာမည်တစ်လုံးနဲ့ဂုံတိတ်ခါကိုငါခြံခဲ့မယ်ဘယ်နေရာပဲရောက်အဲ့ဒီအတွေ့လေးတွေးမိတယ်ဟုတ်ပြီတကယ်ချင်းတို့လည်းတစ်ထပ်သေးကြပါလိမ့်